လူကြားရင်းနဲ့ဒီ day assembly ပါဒီကောင်နေကြတော့ assembly လဲလောက်ရတယ်ဒီ day လဲဆွဲခိုင်းတာဖြစ်တယ်တော့စားလဲထိုးဖို့လိုတယ်ပေါ့ဒီ day assembly ကနာမည်စားတော့အရင်ရောအပြည့်စုံရောမလိုပါဘူးရပါတယ်အဲ့တော့ဒီ day assembly မှာသွားဆွဲခိုင်းတာကဒီဘုံဆိုဆွဲခိုင်းမယ်ဆိုရင်ဒီဘက်ကိုဆိုတာတိုက်ရင်ပေါ့ဒီဘက်ကို frame ယူပြီးရောမယ်ဒီရဲ့အပေါ်ဘက်ကိုတော်ယူပြီးရောမယ်ဒီဘက်ကိုfront view ပြီးသူ့အပေါ်မှာပါရှင်မဆိုတော့ top view ရှိမယ် top view ရှိမယ်ဒီဘက်မှာ and view seen from the left and seen from the right and also seen from the and view seen from the right ဆိုခိုင်းမှာ front view ရယ် side view ရယ် top view ရယ်အဲ့တော့ဆရာတို့ဒီ front view လေးကိုစဆွဲမယ်ဆိုရင်ဒီအောက်ကဒီအဝိုင်းပေါ့နော်အဲ့အဝိုင်းဒီသူ့ရဲ့ diameter ဘယ်လောက်ရှိလဲဆိုတာကိုချက်ကြည့်ရမယ်66သူ့ရဲ့ thickness ကဘယ်လောက်ရှိလဲဆိုရင်12သူ့ဘာဆိုဘယ်လောက်ပဲဝိုင်းနေဝိုင်းနေသူကပြေးလိုက်ကြည့်ရင်4000ပဲမြင်ရမှာပဲ66နဲ့12နဲ့တခုအဲ့ဒါငါတို့ကစိတ်ဝင်စားတယ်အဲ့ပြီးတော့နောက်ကပါလာဆို152ဆိုတဲ့ကောင်းနည်းနဲ့စိတ်ဝင်စားတယ်ဘာလို့ဆို152ဒီပေပေါ်တက်သွားဆိုရင်ဒီစန္ဒာအထိတက်တယ်အဲ့စန္ဒာရပြီဆိုရင်ငါတို့ကဒီမှာဝိုင်းလို့ရတယ်ဟုတ်30နဲ့တဝိုင်းနောက်ပြီးရင်အလေဝိုင်းကကြတော့လက်ဝိုင်းကကြတော့42ဆိုတဲ့27နဲ့တဝိုင်းဒါလေးဝိုင်းလို့ရတယ်အဲ့ကြားရတဲ့ပါဇက်ဟာနေတဲ့အပိုင်းလေးရတော့တသက်ရှိတယ်။အဲ့ဒါဆိုရင်ဆက်တော့ဟိုအောင်သွားလိုက်ရအောင်။ဒါတော့66ကဲ12ကဲ152ကဲ။ဒီပန်းလေးနဲ့ကတ်ဆော်မှရမဟုတ်ပါမမကားမှာဆိုလို့66ဆိုတော့ဒီရနေပြီဒီရှိဆို3560နောက်ထပ်ဒါဆို66အဲ့ရမှာ33ဆိုရင်တဝက်ပေါ့နော်33အဲ့ရနေပြီတော့ရောက်ကွာ66ကနည်းရှုရမှာဆိုရဟိုဟိုမှာတဝက်ကျန်းနေတာဒီမူလီကောင်းကြံနေတာမူလီကောင်းတစ်ခုသာခြံထားပါရမယ်။ဒါဆိုရင်မင်းလေးလည်းပြန်ပြပဲ။ဒါတော့မူလီကောင်းတစ်ခုသာတော့ခြံထားတာ။ဒါဒီကနေစပြီးတိုင်း30 20 30 40 50 60 66 30ပြန်တိုင်းမှာ33ပြန်တိုင်းမှာ30 20 30 34 30 ငယ်နေပြီတော့ client တက်မယ်52 ကအပေါ်ဘက်ကကျတော့အပေါ်ဘက်လည်းမထီဘူးလေကစားကဟာနေပေါ်ဘက်လည်းမထီဘူးနည်းနည်းလေးရထားမယ်ပေါ်ဘက်မှာနည်းနည်းလေးရထားပေါ်ဘက်ကလည်းနည်းနည်းဟာမှဖြစ်တယ်နည်းနည်းဟာထားမှကျတော့ပြီးမှလိုအပ်တော့မှအကွာ30တဲ့လေဒီက30ကြာတော့ရက်တယ်တော့မဟုတ်ဘူးသူကကြာသူ့မှာဟိုကလောက်အောင်ပိုင်းနေရှိတယ်ရက်ထားမယ်နေရာလေးရှိတာဟုတ်နော်19လောက်ဒီမှာရှိတယ်ဒါတော့မှန်ပြီတော့သူလည်းအဝါလေးမှာနည်းနည်းရက်ထားမယ်နည်းနည်းရက်ထားသူ့မှာလည်းရက်မယ်နေရာရှိတာဒါကတပါပြီးရင်ဒီပေါ်တက်တာသွားသွားမှတ်ထားလို့မရှိ7ဆိုတာလေအမြင်လေး72ဖြစ်တယ်ပဲဆရာတို့72တက်ဓမ္မလည်း72တက်သူကဒီအဝိုင်းမြင်မယ်လို့သူက4000လေးပဲပုံမှာဖြစ်တယ်သူကသူပေးထားတဲ့ timing ရင်းတွေကိုဖတ်တတ်လားဒါကိုကြည့်ရတော့ပြီးတော့မှကြံတဲ့အပိုင်းကို
အဲ့တော့ဆောဆောဒီအပေါက်ကလေးတော့ငါတို့ရပြီစန္ဒာကိုရောက်ပြီဝိုင်းနဲ့ဝိုင်းပြီးသွားပြီအဲ့ဒီအောက်ကိုဘလောက်ဒေါင်းလဲဆိုတဲ့ကိစ္စပါဒါမှဒီမေးစီတွေ့လာဒီအဲပုံစံဖြစ်နေတဲ့မေးစီရဲ့ဒီမှာ88ဘယ်ကနေ88တာလဲဆိုရင်အောက်ခြေကနေ88တာအောက်ခြေကနေ88တာဖြစ်တဲ့လူတို့ကဒီအောက်ခြေကနေပြီးတော့88တိုင်းမှာ90ကို20ချက်ဒီဘက်ကိုတိုးတာလို့ရှိရင်88ဖြစ်သွားဒီအထိပဲ88အဲ့ဒီ88မှာတို့ကဓမ္မဘာသာတွေ့လို့ဆို42ကိုသွားတယ်42သွားတည်တယ်တဲ့ဟိုဘက်21ဒီဘက်21ဒီဘက်21ဒီမှာလည်း21လိုင်းလေးတစ်လိုင်းထိုးလိုက်အဲ့ဒီလိုင်းလေးရဲ့တက္ကနတီအပေါ်အထူကဘယ်လောက်ရှိလဲဆိုရင်30တဲ့ငါ30အဲ့တော့အပေါ်ဘလောက်ဖတ်တယ်ဆိုရင်30ပြန်ဖတ်တယ်အခဏလေးကော်ရက်ရှင်သုံးရတော့မရှိဘူးဆိုတော့88ကိုဆရာဘယ်အတိုင်းချတာအောက်ဆုံးကတိုင်းရမှာနော်ဒီမှာအောက်ချီကနေဖြစ်တယ်ဆိုတော့ချက်လွှဲသွားပြီချက်စနဲ့ရှစ်တော်တော်တော်သေးတယ်ဟုတ်တက်ကနေခလိခံတော့88 ဝါစနဲ့လို့ရှိတယ်အဲဒါ42ဖြစ်တဲ့အတွက်ဟိုဘက်21ဒီဘက်21အပေါ်တက်တာက30အဲဒီမှာနည်းလေးတော်သေးအောင်30ဒါကွက်တိလားအကြအပေါ်တက်တာ30နားလေးပဲနည်းနည်းဖြစ်ရမယ်အဲ့မှာဆိုဒီပါဇက်ပြဲနေတဲ့အပေါ်ခလိဓမ္မကြီးမှာပြောတာ2ဒီမှာနှစ်ဆိုဒီဘက်လည်းနှစ်သုစုပါဟိုဘက်နှစ်ဒီဘက်နှစ်ဆိုတော့သုစုပါ4တော့ဒီဘက်ကိုဘလောက်ပဇာဟာလဲဆိုတော့2မီလီမီတာဟာတာဖြစ်တယ်ဒီဘက်ကိုလည်း2မီလီမီတာဟာလဲအလဲဆန်တာဟုတ်ဟာပြီးတော့အဲ့ဒါနဲ့ဖြတ်ချတာ2မီလီတာဟာလည်းညာနဲ့ဒီကောင်ကဖြတ်ချတာပြီးဓမ္မရက်တော့ဟင်ပြီးတော့ဓမ္မလည်းအဲ့ဒါနဲ့ကွတ်တိဖြတ်ချပြီးတော့ထိတ်သွားဓမ္မလည်း2မီလီမီတာဟာတာဖြစ်တယ်တော့ဆိုထိတ်အကုန်လုံးကအာနေဟိုထိတ်ကရောက်သွားတယ်ငါတို့ correction တော့လုံးနေပါမယ်ဒီထိတ်ကကွက်တိရောက်သွားတယ်တမဒီကြီးပါဇက်အဟာလေးကဒီထိတ်နဲ့မညီဘူးဒီထိတ်ကတန်တန်ဆင်းလာတယ်မြင်တယ်ဒီကောင်နဲ့ဟာတာဖြစ်တယ်အတွက်ဒီကောင်ကြီးထိတ်မှသည်အကုန်လုံးနှစ်ခုသွားပြီးတော့ဓမ္မလည်းအဲ့တိုင်းပဲထိတ်ကတန်တန်ဆင်းလာတဲ့ကောင်နဲ့ဟာတာဖြစ်တယ်ထိတ်မှသည်ဒီကောင်နှစ်ကောင်ကတို့ခဏညက်သလိုညက်တယ်လို့ပြောလို့ရတယ်အဲ့ဒါဆိုလို့ရှင်ထိတ်မှာကစက်ကြောင်းရာမရှိဘူးအဆုံးအထိဆွဲမှာဖြစ်တယ်။ကြောင်းလည်းအဆုံးအထိဆွဲမှာဖြစ်တယ်။စက်ကြောင်းရာကဘာမှပဲရှိမလဲဆိုလို့ရှင်ဒီကြားထဲမှာပဲရှိမယ်ဒါလေးကမရှိဘူးပြီးမှဆရာ correction နဲ့လိုက်ဖြတ်ပြီနော်။မလိုတော့တဲ့ဆရာမ correction မရှိသေးဘူး။အဲ့တော့ဒီကောင်ကကြာတော့တဲတယ်လားဒီကောင်နဲ့ဒီထိသွားပြီးတော့ဓမ္မရအရကတပါပြီးရင်အမှသာ19ဆိုတာပြောမှာဒီမှာအဲ့ဒီ19ဒီဘယ်နေရလဲဆိုဒီနှစ်ခွာပြီးတော့မှ19ဖြစ်တယ်ဘာလို့ဆို19ဆိုရင်နှစ်ပေါင်း20ဒီဘက်ကလည်း19ဆိုနှစ်ပေါင်း20ဆိုပေါင်း42ဆိုတဲ့ဆိုတော့ဒီနေရာကနေပြန်ခွာမှာဖြစ်တာဒီနေရာကနေပြီးတော့19ပြန်ခွာမယ်အဲ့19ပြန်ခွာတဲ့နေရာအထိကိုဒါလေးကတုံးပြီးကတက်ပါမှာဖြစ်တာအဲ့ဒါ correction နဲ့ဖြစ်ရမယ်နေရာနော်ဆရာအဲ့နောက်ပြန်ဒီဘက်ကြောပေါ့ဒီဘက်ကြောတွေကကြာတယ်မှာဆိုဘလောက်ဖြစ်လဲ22တယ်နော်သူများ21သူကြမှာပါဖြစ်လဲဆို22 22ကဲဒီဖူးနေတဲ့အဖူးလေးကကြာတော့ဘလောက်ဆိုတော့ radius 3တယ်နော်အဲ့ဒါလေးတစ်ချက်ရှိအဲ့ဒါလေးတစ်ချက်ကိုစဉ်းစားအောင်ပေါ့နော်3ဆိုလို့ရှိရင်သူဒီအဲနောက်တစ်ခုဆရာပြောစရာအခုရှိတာကြာတော့ပါလဲဆိုတော့ဒီဘဟုကနေပြီးတော့စဉ်းလာတဲ့ကောင်52နဘိုးကဆင်းလာတဲ့ကောင်းဒီပြောက်တော့52အဲ့ဆိုကောင်းဒီနည်းနည်းဟာနေနေမှာဆက်ပြောမှာဘိုးကနေကျ52ဆင်းပြမှာဘိုးကနေပြီးတော့30 20 30 40 50 52ဆင်းရင်တက်ဟာနေပါတယ်ဆောင်းပြီးတော့2ခွာမယ်2ခွာပြီးတော့ဘိုးကနေပြီးတော့52ဆင်းလို့ရှိရင်ဘိုးတော်ပြောက်တယ်50 52
nó qua đây thì làm nó khá đâu học lý hạ mẹ ai đi hạ đi chỉ biết cô giáo bảo làm cái bông mai này sao cô làm nhà chị em mà miếu biển nó quên sao cô là vậy mẹ chị hai người người yêu sao cô lại thằng này qua đi làm gì sao cô lại cái gã vô biển để mẹ con đi chơi để tao mà biết chị chị giàu thế rồi đó hôm bên này chị về lấy nè thế là việt nam mà bảo họ là tôn hạ đạo tôn hạ là mà giờ đó là nó sẽ trên thế này rồi thì ở ngoài kia nó xong thì mà giàu của nó thì mà đi nhà đi thì con biết cái nào mà đi nhà đi mà thảo này ông rồi xong thì mà giàu của trả liều cho trả liều mà nó sẽ như cái thịt cha thì đấy giàu nhà đi này nó sẽ để phải sắp cố phi nó sẽ để nó sẽ như rồi con rồi đi từ đi là qua là cái này โอ้ไว้ไล่แต่ว่าดาวมันชิวเนาะดีเมียไม่ชิวดีแท้ก็ดีเมียนี่ไม่ชิวเนี่ยเสียแล้วเนี่ยเอราก็แล้วมาถัดละเป็นกิษาเลยจะมาสินะ 32 นี่ 42 นี่ 42 นี่ဖြစ်တဲ့အတွက်ဟိုဘက် 27 တက် นี่ไอ้กองน่ะกองพาลงมาคณะเสร็จยายคณะเสร็จก็ปูเนี่ยตีเลยตีเลยเออแต่ก็รู้ปีนลงเสร็จไม่รู้ต้องมาซะทีนี้บางก็ว่ายขึ้นน่ะกว่าไอ้ว่ายขึ้นเนี่ยไอ้ว่ายก็อาด้วยรู้อาเสร็จรู้ပြောတာแหละอ่อมาก็อาเสร็จออกมาก็อาด้วยเออดาลิติเสร็จต่ายจริงๆ nè tôi quá đi lâu chị à giờ bắt đầu lâu rồi thật mà chị sẽ biết thì nên đi cứ chị ya này bị rồi tôi này chị ya này bị rồi tôi này chị ai xong đó rồi này đi gan này bị rồi hả xong đó rồi này đi gan này bị rồi tôi này bị anh chị rồi ยาอีกตะคู่แล้วไปเตียนนี่ไปแล้วตัวเนี่ยเจเตียนนี่ไปแล้วดาดีมาหมดโหลยาน่ะเนาะตะจาปุษสาเลยสมมุติอ่ะปုံนั้นเนเนตีดาแล้วป่ะแล้วพี่ดิไฉ่นเนี่ยดิไฉ่จาตัวกั่วติเตียนนี่โหลดิโหลမျိုးยาเปลี่ยนดีพอจ้ะတော့เสร็จลงเปล่าไปมะโหลเสร็จน่ะตั้วมะโหลเนี่ยดิเจียนน่ะนี้เนี่ยไปหลอกดิเจียนเนี่ยหานี้เนี่ยไปหลอกยามาแล้วตะติเลยสิ Educar, yo choro matila. Me regalaron el libro. Me ha habido, también me ha habido. Y yo te eché el aire. Y te eché el aire, te ha habido. Le he dado más vida. Me ha jugado. Y lo veo a mí. เดี๋ยวนะทีนี้นี่ပြီးတော့6ခုမြင်းတို့တစ်ပိုက်တာဆိုရတယ်ဒီကနေ6မြင်းရစ်ပြန်ဒီဟိုရစ်6မှုတိပမာဏလေးကိုတိုင်ပြီးဒီဟိုရစ်ပြီးတော့ဒီနှစ်ခုစုံနဲ့နေရာနေပြီးတော့ကျတာဖြစ်တယ်ဒီနေ့ဒီပမာဏလေးကိုမှတ်မယ်မှတ်ပြီးတော့ဒီရှေ့ကိုတစ်ချက်ရှင်းဒီကနေ့ဒီရှေ့ကိုတစ်ချက်ဒီကနေ့ဒီရှေ့ကိုတစ်ချက်ရှင်းအဲ့ပမာဏလေးကနေကျန်ရစ်လိုက်လို့ရှင်အောက်ကိုရတာပေါ့ရလာ
ဖွဲ့နဲ့ကြမယ်ဒီအောက်မှာဝင်ထားတဲ့စကရူတစ်ချက်ကြမယ်အဲ့ဖွဲ့နဲ့ကိုခဏရပ်ထားမယ်နောက်ပုံနဲ့မှာတွဲဆွဲမှာဖြစ်တဲ့အတွက်ဒီစကရူအကြောင်းလေးကိုအရင်ပြောနောက်ဒီဘက်က am you seen from the right နဲ့ဆွဲမှာဖြစ်တဲ့အတွက်အဲ့ကြမှာဒီဖွဲ့နဲ့အကြောင်းပြန်ပြောမှာဖြစ်တဲ့ရောစဲဒီရောက်ကအပေါက်ကြောင်း am 24 3 22အဲဒါလေးကိုသူရနှုတ်တွေကိုဖတ်တတ်ဖို့ပြောတယ် MD ဘုဆိုတာ metric ဒါ24 mm လို့ပြောတာသူရဒါယာမီတာစီ pitch က3အဲ့တော့ဒုတိယဘုက internet thread တွေစီအဝကျင်းတယ်
နဲ့ဒီလိုမျိုးအင်တာနက်သရက်ဒီအဝဘက်ကကျင်းနေတယ်အတွင်းဘက်ကိုနည်းနည်းလေးချော်သွားတတ်တာလည်းရှိတယ်ဝင်သွားတတ်တာလည်းရှိတယ်ဘုရားဝင်မှာဆိုရင်သတိဝင်မှာဒီအဝကတော့ဆိုတော့စုစုပေါင်း24ရှိတယ်ဆိုလို့ရှိရင်အထက်ကတော့အားကြတော့ dotted line ဖြစ်နေမှာနော်တပားတော့အကုန် dotted line မှာကျတော့ဒီတခြားအထင်မြင်ရတဲ့နေရာတွေမှာပြောတာဒါဆိုရင်ကတော့24ဖြစ်တဲ့အတွက်ဘယ်တော့တော့မှာဆိုရင်ဟိုဘက်12ဒီဘက်12တိုင်းနဲ့ပြီးလို့ရှိရင်အထက်ကတော့ deep ကဘယ်လောက်ဝင်လာလို့ပြောတယ်ဆိုတော့22 deep တယ်လို့ပြောထားတယ်အဲ့တွင်းဘက်ကို22ဝင်တယ်အဲ့ဒီအထိကဘယ်လိုလဲဆိုတော့ထည့်သွားတဲ့ကောင်း22ဆိုတော့ထည့်သွားတဲ့ကောင်းအဲ့လိုထည့်သွားမယ်ဒီပေါ်လဲဒီမှာထည့်ချလိုက်ပြီးရင်ခုဘက်3ဒီဘက်3ဟုတ်လားဒီဘက်ကိုလည်းဘယ်တော့ဝင်မလဲဆိုတော့3 pitch ကဆက်ဆက်3လို့ပြောထားတယ်ဒီဘက်ကိုလည်း3အဲ့ရနေပြီးတော့နောက်ထပ် dotted line ချက်တယ်မဟမ်ဒီမှာလည်း dotted line ချက်တယ်အဲ့ dotted line တက်တဲ့နေရာလေးရမှာတို့ triangle room မှာရှိတယ်ဟို45កောင်မဟုတ်ဘူးเนาะ45កောင်မဟုတ်ဘူးဟိုအရှိကောင်ပြောင်းတော့ပြရပါဘာသာဒီကအဲ့ကောင်ထောင်ရမှာဘူးဒီလိုလဲရက်လဲရက်နဲ့ရေပင်ညီထားပြီးတော့ဒီကောင်လေးကိုထိတ်ကိုတက်တရက်ဝင်လာမယ်ခေါင်းနေရာကိုချိုးပြီးတာဖြစ်တယ်ကက်ကက်လို့ခေါ်တာလေကက်ကက်စကရူကက်နာမည်ခေါ်အဲ့ဒီကျောင်းအဲ့တော့ဇာဒီနာဟိုအောင်ဆွဲသေးဒီပုံဆွဲပြီးတော့မှပဲဒီဘက်ကိုပြန်ဆွဲမယ်ပြီးတော့ top view ကိုလည်းဒါမှ top view ကမကားတော့ဆရာ estimate လုပ်တယ်နည်းနည်းလွှဲရွာတာအဲ့ဒါဆိုဆိုင်ရက်ဆက်ပြီးတော့မှပဲ top view ပဲဒီဘက်မှာတော့လောတဲ့ဒီမှာခဏရက်လိုက်ပါ